အခုကျွန်တော်ပြောပြစရာရှိသေးတယ်။ကိုနေ့ကကျွန်တော် line သုံးရင်းနဲ့ group တစ်ခုပေါ့နော်တော်လိုင်းကလူတွေကနေပြီးတော့အတန်ဖိုင်လေးတစ်ခုရတာ။အဲ့ဒါဘာလဲဆိုကိုရဲ့ဒီပေါ့မြုပ်နယ်တွေရပါပေါ့နော်။ဇီးပြားနဲ့ troll ခိုင်းအဲ့ဒါကသူကပြူစောကြီးကြီးရွာတယ်။အဲ့ပြူစောကြီးကြီးရွာမှာသူကလူရရသူကထောင်ကဏန်းလောက်ရှိတာ哦။အဲ့ဒီမှာရှိတဲ့ပြူစောကြီးကြီးရွာအငက်ပေးဆိုင်နေကိုရဲ့။အဲ့ဒီမှာဘလို့ဖြစ်လို့ဆိုတော့အဲ့အကြောင်းရောဘလို့သိရအောင်ဆိုတော့အဲ့ဒီရွာမှာရှိတဲ့မိခင်တအူးပေါ့နော်။မိခင်တအူးကသူတမီးနဲ့တမတ်ကိုလှမ်းပြီးတော့ဖုံးဆက်တာ။ဖုံးဆက်တဲ့အချိန်မှာအဲ့အတန်ဖိုင်ကျွန်တော်တော်လိုင်းကရူတီတွေကိုပောက်ပြီးတော့မှကျွန်တော်ပြန်သိရတာအဲ့လေကျွန်တော်ဖွင့်ပြအောင်မယ်Hello เอ hey, ๊ะอะไรเยอะเนี่ยอ๋ออะไรใช่ๆอะไรรู้ดีมาต้องโยนนี่อะไรก็มาบ้ามาแล้วไม่ทราบไม่ทราบหรอกอะล่ะไอ้ลูกนี่ขึ้นอยู่แล้วจ้ะไม่รู้มาก็ไม่ขึ้นหรอกอะมีโหดีว่านี่ถอดลงยากอ่ะกูอินีเล่ลงพอยาด้วยก่อนแล้วพุ่งพี่เดียวจะขึ้นသာဘလို့ဝက်ခင်နေပြီသားတို့တမီးတို့အခုလေးတော့ပို့ကြပါနော်အမေတို့ကဘလို့မစားပြလို့ရှင်ငါပြလို့အမေတို့တွေမကဘူးအကုန်လုံးတရွာလုံးငတ်နေတာသာဘုရားနေပါပါပြီးပြီးရွာတွေငတ်ပြတ်ဖွဲ့ကြည့်တယ်အကုန်လုံးငတ်ပြတ်နေပြီအမေတို့လည်းမဟုတ်ပြက်ဟိုတာဝန်ပြနေတဲ့ရဲကြီးစစ်သားတွေလည်းအကုန်လုံးငတ်ချက်ပြတ်ကြလို့မဟုတ်လို့သူတို့သူနဲ့သူနဲ့လေးတွေကပ်ရပြီးတော့အဲ့လိုတွေစားနေကြတာတွေရောမစားတဲ့ရဲဘော်တွေရောတဝန်တဖန်ဖြစ်နေပြီဘလို့မကိုအစ်မပြေတော့ဘူးအဲ့တော့အမေတို့ဒီဝါနဲ့ဆက်လို့ရအမေတို့မိသားစုဒီဝါနဲ့ဆက်လို့ရအခုညီပေးနိုင်မဲ့သူလို့အခုညီလေးတောင်းပြီးဝေရအတွက်အမေဟိုကလည်းဝေကျန်ဘယ်လိုပဲဖြစ်နေနေအခုညီလေးပေးကြပါလို့ဟာအခုညီတောင်းလားအခုညီလေးကိုထက်နေတယ်ဟုတ်တယ်နော်ဟိုပြူစောကြီးရွာပြူစောကြီးရွာဟုတ်တယ်ဇီးပြားနဲ့ဖရော့ကန်းရွာဟာကြည့်ရတာသူသားသမီးတွေစီကိုဖုံးဆက်ပြီးဟုတ်တယ်ဖုံးဆက်ပြီးတော့လောကကိုဒီတည်းကနေကဲထုတ်ပေးပါဆိုတဲ့ပုံစံမျိုးဖြစ်နေအောင်နော်ဟုတ်တယ်ဟုတ်တယ်ညှင်းချိသေးတယ်ကွာကြံသေးရဲ့မေတို့တွေမကဘူးကျွာသူကျွာသားတွေလည်းမကပါဘူးတက်ကြီးရောဦးတွေလည်းငါပြက်လို့ဆုံးဆုံးတဲ့သူတွေရောဇွာနီနာလေးဆောက်ချက်ကလေးမှလုံးလို့ရလို့ရာရာကလေးတွေခွက်လို့ပြတဲ့ပြီးရင်ဆိုလဲဟိုတစ်ဖက်ကနေပြီးကြကြမှာရာနေမူလို့ပြစ်လို့ခတ်လို့လူတွေပြေးကြတော့ကိုနွားတွေပြေးကြတော့ကိုဆုံးဆုံးတဲ့ဟာတွေတော်တော်လေးကိုဒီလိုမှများနေပြီးအဲ့လိုဖြစ်နေတဲ့အတွက်ကြောင့်အလုတ်ကတော့ဆက်သွားဖို့ဆိုတာလည်းဘလို့မှမဖြစ်တော့ဘူးပြူပြွာရဲ့ရှင်နေဟုတ်သေးဘူးနေဟိုပြောချင်တာတို့တပ်ဖွဲ့တွေကသူကဟိုဘက်တပ်ဖွဲ့တွေကဟိုဘက်အဖွဲ့တွေကရန်နေမူလို့ဆိုပြီးပြောသွားဟုတ်တယ်ဟုတ်တယ်နော်ရန်နေမူလို့ဟောဗလိုင်းတက်တက်ထားလို့လာပါမဟုတ်လားတော်လိုင်းတပ်ဖွဲ့တွေသူကစစ်တပ်နဲ့ပူးပေါင်းလို့လေအဲ့လေအော်ဒုက္ခပဲညံရှိသေးတယ်ရှိသေးတယ်ပြရတယ်ရှိသေးတယ်ကျန်နေအမေနေတော့တော့ကောင်းတယ်မဒမ်တော့လည်းညနာနေလို့ကောင်းတယ်မိမိမလည်းကလေးကလုံးမထွက်တော့ကြတော့ကလေးကလည်းလို့ရငတ်နေတာဒီကလည်းကျွေးကြထမင်းတော့လည်းမရှိတော့ကလေးတို့ပြမှုပြရှာရပြမှုပြကျွေးကျွေးရှာရပြကျွေးနေကျွေးညာကလေးနဲ့မှလည်းဝတ်တည်ကြည့်လာပါဘူးအဲ့ဒါကြောင့်မလို့အမေဘလို့မှကိုတမ်းမခံဘူးသမီးတို့ကအကုန်ကြီးအတန်းနိုင်ကိုကိုကြီးပေါ်ရတော့လည်းအကုန်ကြီးလှန်တောင်းပေးတာကိုအငဲကောင်မှလည်းဘက်ကနာရုံနဲ့မကောင်ချဲရအနာပြီးကိုက်တယ်လို့ကိုက်နေပြီးနဲ့ဆိုတော့အမေလည်းမိဘဆိုတော့တာသမီးတွေခံစားနေရတာကိုမိဘလုံးမကိုသင်မချမ်းသာတော့လို့မလို့အဲ့ဒါသမီးတို့ပြောအကူကြီးတောင်းတာပြူရဲလက်ရှိရှင်နေပြီးရင်သူဟိုဟာဖြစ်တာပြောတော့ဗာလဲဟိုသူတို့တွေမဟုတ်ဘူးတကြီးရွယ်ဦးတွေရောအခြားလက်နက်ကင်တွေရောအာလက်နက်ကင်ဆိုတာနဲ့ဒါစစ်တပ်တို့ရဲတို့ပဲဖြစ်မှာပေါ့နော်စစ်တပ်တို့ရဲတို့ပဲဖြစ်မှာပြီးရင်ဟိုသူတို့ရှားပါတယ်ဆိုတဲ့ဟာကိုပြောပြသွားတဲ့ဟာတော်တော်ဆူဆူဟိုပြောင်းမှုစီကောက်ပြီးတော့ပြောင်းမှုစီကောက်ပြီးရှာရှာပြီးကြွေးရတယ်ပေါ့နော်ပြီးတော့ကလေးတွေအစားငတ်ပြတ်နေတယ်ဆိုတဲ့ပုံစံမျိုးပြီးရင်လူကြီးတွေအကုန်လုံးပေါ့နော်ဒီရွာမှာရှိမြလူတွေအကုန်လုံးငတ်ပြတ်နေတယ်ဆိုတဲ့ပုံစံမျိုးပေါ့နော်သူအစားတော့တယ်ကွယ်ဆေးဝါးလည်းပါလိမ့်တယ်သူတမီလေးတယောက်ဆိုရင်ဒါအေးပေါ့ဆေးတော်မှာဟိုမှာဖြစ်နိုင်မှာဆိုတဲ့ပုံစံမျိုးပေါ့နော်အဲ့လောက်ကြီးအရှင်ကြီးစိုးနေတယ်ကျွန်တော်ထပ်ပြောင်းတမီလိုနဲ့ရှုပ်ကျင်သေးတယ်အမေကိုမြင်ကျင်သေးတယ်ဆိုတော့တမီတို့တန်းနိုင်ဆိုအမေကိုအကူကြီးပေးကြပါလို့အဲဒါတော့တမီတို့အမေတောင်းမှမှာလေနော်တောင်းနိုင်တယ်အဲမင်းလည်းဒီပြောပြောတယ်မင်းလုံးလိုက်ကလည်းဒီကောင်ကဘုန်းကြီးလည်းပြောတယ်အဲ့ဒီဘက်တွေလုံးဖို့ကံကုန်လာနေဘူးကမင်းတို့ကအေးနေမှနေတာအေးရတော့အေးသေးတယ်အေးသေးတယ်အေးသေးတယ်ဘာမှမဖြစ်ဘူးအဲ့ဒီရေကမကူလားရေကမရှိတာတခုဆိုးနေတာဟောဒီမှာဟိုဆက်နေတယ်အေးကောင်ကသူ့တိုင်းအောင်အဲ့ဒီရေကလည်းအဲ့ဒါတည်းကဒီကောင်ကသူ့ကိုရှားနေတာလေးတွေကဆက်နေတယ်ရှင်းပြထားတယ်ကအမေကမလာဘူးကွာလာလို့ရတယ်ဘာမှမလာတော့တကယ်ရှိလို့မရဘူးကျွတ်လည်းတော့ရှိတယ်ဘာမှမလုပ်ဘူးဟုတ်တယ်
อ๋อเนี่ยเขาเดี๋ยวจะบอกเสียเรามาไอ้ตัวลูกแกไม่แม่เอกาปกุยบาลยานเลยเนี่ยไอ้เสียเราเนี่ยว่าที่ลูกเสียดีกูไม่เสียนะครับเลยกูไม่ได้แบบนี้เดี๋ยวเราจะได้แบบนี้คุณยินดีต้อนรับมาไปยังเนาะอืมฮัลโหลฮัลโหลชินี่เพียงเนี่ยตัวลีဟိုအကူကြီးတော့တောင်းကြည့်ရမှာပဲပေါက်ကူတော်လိုပါလို့ဒါပေမဲ့အကူကြီးမရတဲ့ဒါပေါက်မြုပ်နေတယ်မှာနော်ဟုတ်တယ်ဟုတ်တယ်ပြီးတော့ तू ပြောပါပါလေဟိုဒီဘက်ကလုပ်ဖို့ကြိုင်ဖို့တော့လုပ်ဖို့ကြိုင်ဖို့တော့ဒီဘက်ကဆရာတော်တွေလဲပေါ့နော်ဆရာတော်တွေဆိုတော့ဘုန်းကြီးတွေပေါ့ဘုန်းကြီးတွေအဲဒါစစ်တပ်ထောက်ခံတဲ့ဘုန်းကြီးတွေဘုန်းကြီးတွေကအဲ့ဘက်ဒီမှာလုပ်ဖို့ကြိုင်ဖို့ရှိတယ်ဆိုတဲ့ဟာမျိုးတွေလဲပါတယ်အဲ့အဲ့ဟာကအဲအေးနေတယ်လို့ထင်တယ်ပေါ့နော်အဲ့ဘက်ကအေးစစ်စစ်ဖြစ်နေတယ်လို့ပဲသူတို့ကသိထားတာပေါ့နော်အဲ့တော့သူတို့ချင်းချင်းကြောင်းမှာတော့တည်င်းနေအမောင်ချထားတဲ့ပုံစံဖြစ်နေခုနရှင်ပြရတယ်တော်တော်လေးကိုချင်းနေဆိုတော့အခုဒီလိုမျိုးဖုံးဆက်လို့မှဒါသူကသိရတဲ့ပုံစံမျိုးဖြစ်နေတာဒါပေါက်ကူတော်တို့ဘာလို့ကအဲ့ဆိုဗျမ်းမရာဒီလျှောက်ပြောနေတာပေါ့လူတစ်ထောင်လောက်ရှိတယ်ဝဲရွာမသိဘဲနေစရာအကြောင်းမရှိဘူးအဲ့လေအဲ့တော့မှအခုလိုမျိုးဗီဒီယိုဖိုင်ပေါက်လာမှဟုတ်တယ်မလားအဲ့လိုကြံသေးရကျွန်တော်ပြအောင်မယ်အဲ့ဒါအခုဘယ်ကဝမ်းပြောတာပိုးရဲပိုးရဲဒါကဘိုးရဲပိုးအော်ဟိုဘိုးရဲမဟုတ်ဘူးဗျာဘိုးလေးဟိုတို့ရဲဘူးဒါရဲဘူးအော်ရဲရဲရဲတကားပေါ့စစ်ဘုံမဟုတ်တာရဲဘူးဟုတ်ကဲ့ဟုတ်ကဲ့ဘိုးတို့လည်းဘိုးတို့လည်းဘိုးပြောဆိုတော့ပြလိုက်မယ်လေးတော့အဲ့ဒါအဲ့ဒါလည်းဒီကြောင်ပြောပြလိုက်ပါဒီဟာဟောဒီဘိုးပေါ့ဘူးဒီကဒီနေ့တော့တောင်းတာပဲဘာလိုက်ဆိုတော့ဟုတ်ကဲ့သူလည်းပြောပြောတာပြောတာပဲရှိနေတာပြောတာပဲရှိတာဟိုလည်းဆိုတယ်ငါတိုင်းမှုပြေငါလည်းငါလည်းပြောတယ်ပုံစံတိုင်းမှုလားအဲတိုင်းမှုကပြနေတယ်ငါပြောတယ်ဟုတ်ပါရဲ့ဟုတ်ပါရဲ့ဟုတ်တယ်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 အဲကျွန်တော်သူဆိုရင်ပေါ့နော်ညီလေးရတယ်ငါဆိုလဲဟိုဆရာသမားကြီးလည်းပြောပြပြီပေါ့နော်ပြီးရင်တိုင်းမှုတွေပါတယ်ငါလည်းကြီးလာဆိုလို့ပေါ့နော်တိုင်းမှုတွေကြီးလာဆိုလို့ငါဘာလို့ပြောရတယ်မလို့ငါလည်းဒီလောက်ပဲပြောလို့ရတယ်ပေါ့နော်တကယ်ပြောရင်တိုင်းမှုကိုပြောလို့ရတယ်ဆိုရင်ဒါသိကြတယ်လုတ်ပေးချင်လုတ်ပေးလို့ကိုရတိုင်းတိုင်းမှာအကြီးဆုံးမှာကြီးဆုံးလေကြီးဆုံးဒီမြေပြင်မှာတတ်မှုတယောက်ဖြစ်တဲ့တဲမှုတယောက်တောင်မှလုတ်ပိုင်ခွင့်သူကလည်းသူရှိတယ်ပေါ့ဒီလားဒီလောက်အခက်ခဲပေါ့နော်ဟုတ်တယ်ပြတ်နေတဲ့အခက်ခဲလောက်ကိုသူတို့လုတ်ပေးမယ်ဆိုလုတ်ပေးလို့ရတယ်ပေါ့ဒါပေမဲ့အဲ့မှာအခုကြည့်ရတယ်သူကစစ်ဘုံမဟုတ်ဘူးတဲ့ရဲဘုံတဲ့အဲ့ဆိုသူတို့စီမှာစစ်ဘုံလည်းရှိတော့လေအဲ့ပြီးရင်အခုရဲဘုံပေါ့နော်အခုဝင်လာရဲဘုံအဲ့ကြောင့်ရဲလည်းရှိတယ်စစ်သားလည်းရှိတယ်ပြူစောတိလည်းရှိတယ်မင်းတို့ဒီထက်ပေါင်းစရာအင်အားဘာကြံသေးလို့လဲမရှိတော့ဟုတ်လားအဲ့တော့တော်လိုင်းတက်ဖွဲ့တွေရဲ့ဒါဖျက်တော့ပိတ်ဆို့တိုက်ခိုက်နိုင်မှုကလည်းအော်ချလောက်စရာဟုတ်တယ်ဘလောက်အင်အားထောင်နေချီကြီးပေါ့နော်အဲ့သူတို့ဖြစ်နေတဲ့ပုံစံလုံးဝကြောက်လန့်တရားဖြစ်နေတဲ့ပုံစံမျိုးပြီးရင်ဒီတဲမှာသူခုနပြောထားတဲ့အပိုင်းတွေမှာဆိုရင်တို့လူကြီးတွေကတို့ဘုံမှာဂိမ်းဆိုင်ဘူးဆိုတော့သိတာစီဟုတ်တယ်ပြောငါလည်းဘာမှလုံမပေးနိုင်ဘူးကွာငါလည်းစိတ်မကောင်းဘူးကွာဆိုတော့ဟာအဲ့ရရတိပြမရှိဘူးလေဟုတ်တယ်မလားဟိုသူအဘကကျွန်တော်တို့အဘကအကြီးဆုံးပဲလေပေါ့နော်အဘမှာအဆင်ပြေဘူးဆိုကျွန်တော်တို့ကဘာလုပ်ရတော့မှာလဲအစကနေကသိတင်တာဟုတ်တယ်ဟုတ်တယ်မလားသုံးနှစ်ကျော်လာပြီအေးအဲ့ဒါပြောအစနေကသိတင်တာအခုဒါအချိန်ပြီးပါသေးတယ်တို့အနေနဲ့အမြင်မှန်ရဖို့အတွက်ကိုပေါ့နော်ဒါပေမဲ့ဒါတော့ပြောဆက်တာတော့ကြောက်နေကြံသေးတယ်ဘာအပြည့်ပြီးတော့ဟုတ်ပါဟုတ်ပါဆုံးပါကြာအပြည့်ပြီးတော့တည်တဲ့ဟာတွေဖြစ်နေနော်ခဏလေးကလူကြီးတွေတည်တဲ့ခဏလေးမရှိဘူးကွာဟုတ်တယ်ကြာဟုတ်တယ်တော်တယ်ဒီလိုလေအဲ့ဒါလည်းဖြစ်ကုန်ပါပဲကြာနောက်ကအခုတယ်ရောတယ်ရောတိုင်းလာလူထောင်ကျော်ရှိတဲ့ဟာကြီးကွာမရတယ်ဘယ်တော့မှလူပြေးတဲ့နော်ဟုတ်တယ်လေဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အောက်ကနေစကြောင်းနေမရှိလို့မလားလဲဟုတ်တယ်လားနေသူတို့တက်နေနေတာနေနေဟုတ်ကဲ့ဝဲရက်တဲ့နေဝဲရက်တဲ့နေဟုတ်တယ်သူပြောတာပါလူတထောင်ကျော်ကြီးကွာလုတ်ဝေးသိနေတယ်ကွာလုတ်ဝေးသိနေတာပေါ့သူတို့လူတွေလေဟုတ်တယ်မလားလူတထောင်ကျော်ကြီးဒီလိုငှက်ပြက်ပြီးတော့တွေ့ကြရှာရှာစားနေရတဲ့အခြေအနေမျိုးကြုံနေရတာလုတ်ဝေးသိနေတာပေါ့ဒါပေမဲ့မလုတ်ဝေးဘူးလေသိအောင်ပြီးရင်ဒါသူခုနပြောတာလေရင်နေလေရင်နေဟုတ်တယ်လေရင်နေအခုထပ်ဝဲတာရှိတယ်လေကွာ
ထုတ်ဝဲထားတဲ့အညာဘက်ဆိုလို့ရှင်ဒါအမိုင်ဆမ်ကြီးလို့ပြောဆိုအနည်းဆုံးအထုတ်လေးတော့ပြချလို့ရတယ်ဗျာပြောပြတာမချလည်းကောင်းတယ်ပြောပြတာပေါ့နော်ဒါပေမဲ့ဘာလို့မပေးလဲဆိုတဲ့ဟာကိုသူတို့နားလည်စေချင်တာဟုတ်တယ်အခုသူတို့ကအဲ့ဒါရုံငါတို့လုံးမပေးဘူးပွားဆိုတာလုံးနေပြီးနေတာသိရမလားဟိုပြောကြတာသူပြောသွားတယ်ဒီလေးရင်းနေလာတယ်ဩဟိုပါပေါ့ဗာလေစစ်ကြောင်းနေမြေပြင်စစ်ကြောင်းနေမလာနိုင်မလာနိုင်ဘူးဆိုရင်တော့မှာပေါ့နော်အဲ့ဟာကိုသူတို့သိတယ်သလားမလာနိုင်တော့ဘူးဖြစ်နေပြီမြေပြင်စစ်ကြောင်းနေမလာနိုင်တော့ဘူးဒါပေမဲ့နေနေတော့လုံးပေးလို့ရပါလေကွာပေါ့နော်မလုတ်ပေးခြင်းလို့ကိုမလုတ်ပေးတာကိုသူတို့သဘောမပေါက်သေးဘူးဖြစ်နေတာ။ဟုတ်တယ်ဟုတ်တယ်။အမြင်မမရသေးဘူး။ဟေး။ညောလက်ကျန်ပြီ။ဒီမှာဒီကလူတောင်းတော့ဝဲအရင်မရောက်နေဘူး။ဝဲဒီလူတောင်းရမှာ။ငါတို့ကဒီနေရာ။ဒီမှာရောက်နေတဲ့လူကြီး။ဒီကိုဆက်လို့ရတာမဟုတ်ဘူး။အဲ့ဒါကတော့လိုင်းမောင်းလို့လေတို့ကဒီကရွာသားတွေပုံတွေအကုန်သိကြတာကောရွာသားတွေရွာသားဘုံတွေအကုန်သိနေတာနော်။ဟုတ်ပါတယ်ဟုတ်ပါတယ်။ဟုတ်ပါတယ်ဟုတ်ပါတယ်။ငါတို့ကဒီနေရာကိုဒီနေရာနဲ့ပဲရှိတာတော့ကျွန်တော်ကြည့်တဲ့တိုင်းပဲဒီကဲငါတို့တွေကြတော့လေ live တွေကတော့မကောင်းဘူးဟဲ့ဟုတ်တယ်ဗျာဘယ်လိုမျိုးကြတော့တော့ဖွဲ့သီးလို့ပြီးရောက်နေတယ်အပြေမရောက်နေတယ်ဖွဲ့သီးပြန်လာမယ်ဘာလို့လဲမလုံးလို့တယ်မရမဝဲဘူးလားမရရင်တော့ရွာသားဖုန်းတွေကုန်သိမ်းထားတယ်သတင်းပေါက်မှဆိုးလို့တယ်ဘောနော်အဲ့တော့ကျသူတို့ဘွားကြီးကမြင်ဘာမှလွတ်လပ်ခွင့်မရှိဘူးပေါ့စစ်တပ်ကဘောမှားရတဲ့အကျိုးကျေးဇူးကဒါတွေပေါ့ဟုတ်လားအသက်တွေတော့ပေးရအသက်တွေလည်းပေးရတယ်ငက်ပြက်နေရတယ်ဖုန်းတော်မှမသုံးရဘူးဖုန်းတော်သိမ်းထားတယ်ဖုန်းတော်သိမ်းထားတယ်လူလူလူမနေရဘူးအာပြီးရင် तू ပြောရတာရှိရမင်းတို့လို့အပြင်ကအဖွဲစည်းတွေအမှမကူညီကိုတို့ကစင်မကြည့်တော့ဓာကြီးကစားတယ်ကွာမင်းကတကယ်တမ်းပြောရင်သူတို့ကတကယ်ဒီလက်ရက်ကရင်အဖွဲစည်းတွေမှာပါတဲ့သူတွေလीနော်ဟုတ်တယ်ဟုတ်တယ်သူတို့ဒါရဲလို့စစ်သားလို့ဆိုတာပါတဲ့သူတွေသူတို့ကပြည်သူကိုသူတို့ကာဝယ်မယ်ဆိုရင်ဘာဖြစ်လို့ဒီလိုမျိုးပြန်ပြီးတော့ကူညီတောင်းနေရတာတော့မင်းတို့ကူညီမှပဲငါတို့ကအသက်ရှင်ရအောင်မယ်ဆိုတဲ့ပုံစံမျိုးတွေတော့ तू ကပြန်ပြောနေသေးတယ်ဟာလေးစားတယ်ကွာဒီလူကစုလေးတောင်ပါဟာဒီပြားနှိုင်ွာလုံးအတွက်ကိုအတတ်နိုင်ကိုကူညီနေတယ်လားကူညီပါလက်နက်ကန်ကိုသမီးရဲ့အမေကလက်နက်ကန်ကိုဆက်လက်ထွက်လာတယ်ဆိုလက်နက်ကန်ကြီးအဲ့လိုမြင်ရအမေတကယ်စိတ်တွေလည်းမကောင်းဘူးအကုန်လုံးငတ်ပြန်နေကြတာလေမျိုးတော့ခုမှလည်းမစားဘွားတော်လည်းလက်နက်ကန်နော်မသေးတော့ဘူးခုမှသမီးတို့ကြောက်အောင်လည်းဖြစ်ဖြစ်ရဲ့တော့ရအောင်ပြောကြည့်တာခုမှသမီးတို့စိတ်ဆင်းရဲမှကြောက်လို့လည်းအမေအတတ်နိုင်ကိုဘလို့မှမပြောညာသူကဘလို့မှကိုမတတ်နိုင်ကိုအမေခံစားနေရတာအမေတပိမင်းတပိမင်းခံစားလို့အမေစိတ်ကလေးသွားတယ်လို့ကြီးတယ်ဒီမှာရကလေးလေးငါနေရနေပြီအစ်အငယ်ကောင်မကိုဝေဒနာနဲ့ခံစားနေရတယ်အမေမကြည့်နိုင်တော့လို့သတိတော့တတ်နိုင်လို့ဘူးတောင်းတယ်ဟောအကျိုးပေးရလို့ခေါ်မလားဘူးနော်မြင်သူတို့စိုက်ခဲ့တဲ့အတီးသူတို့ပြန်ခံစားရတာအသက်ကြီးနေပြီကွာဒီတယောက်ဆိုရင်ဒါသူအမေဖြစ်တဲ့သူဆိုရင်တော်တော်လေးအသက်ကြီးနေလောက်တဲ့ပုံစံမျိုးပေါ့နော်သူပြောသွားတဲ့အချိန်မှာသူကိုယ်တိုင်လည်းလက်နက်ကင်ဖွဲ့စည်းတာထွက်လာလက်နက်ကင်ဖွဲ့တယ်ဒီလိုမျိုးတွေကြုံနေရတာအမေစိတ်လည်းမကောင်းဘူးအပြင်ဒါဟိုသူတို့အတွက်ကျမ်းမာရေးဆောင်ရှောက်မှုပါမူအားစာမရတော့တဲ့ခါသူတာသမီးတွေဖြစ်နေတဲ့ဟာကိုသူမခံစားနိုင်ဘူးပေါ့နော်အဲပြီးတော့ဟောင်းလေလက်နက်ကင်ဖွဲ့စည်းတွေကထွက်လာတာပါဟုတ်တယ်ဟုတ်တယ်ဒါပေမဲ့ပြည်သူအတွက်မဟုတ်ဘူးပြည်သူကိုမကာကွယ်ဘူးပြည်သူကိုပြန်ပြီးတော့တတ်နေပါလေဆိုတော့အဖွဲ့တွေအခုလိုမျိုးကြုံနေရတာမြင်တော့ကတော့ဂျင်းနေတယ်ပေါ့နော်ဒါကသူတို့တွေအမြင်မှန်မရသေးဘူးလို့ပဲပြောရမယ်ပေါ့နော်ပြောရမယ်သူတို့ကိုအခုလောက်ထိပြစ်စလက်ကက်ကြီးပြစ်ထားတဲ့ဟာမျိုးကိုသူတို့ကခုချိန်ကြီးအပြစ်မြင်သေးတဲ့ပုံစံဖြစ်နေတာဟုတ်တယ်အသက်တွေလည်းကြီးနေပြီအသက်တွေလည်းကြီးနေပြီဟာနော်နောက်ဆုံးပိုင်းလေးကြည့်ရအောင်မိမိမလည်းလက်ပြီးတော့တော့မထွက်ဘူးထွက်ခဲ့နေတော့ကျတော့ကလေးတို့ရရလေးတွေ့နေရတာအခုကျတော့ဘလို့မှတွေ့မရတော့ကျတော့တွေ့ရဖို့တကယ်ဆိုမရှိတော့နောက်ဆုံးပြတနည်းအခုရတော့တယ်ဆိုလို့ပြန်ပြီးတော့ငါပြောသေးအစင်းကိုခွန်မတဲ့ယောက်ကကျမဒီတိုင်းမှတွေ့နေရတယ်ကလေးငယ်လေးကိုဘာကြည့်ပါသေးဝါပါသေးတယ်အမေမစားတာအရေးကြီးတယ်။အခုအမီးသားလေးမှရာခိုင်လေးတန်းလေးတွေလောက်တာလေးတွေဘာလဲသွားတယ်လို့ပြော။ဘိုးကတန်းတန်းနဲ့ပြကြလို့ဘလို့။လူတွေလည်းပြကြလို့၊နွားတွေလည်းပြကြလို့မနှဲကြလို့အပြင်လည်းထွက်မထွက်ရတဲ့သူကမထွက်အမေကိုမထွက်ရလို့မထွက်ဘူး။ညီမနေမရထွက်ဒီကကြမှာသူ့ကိုလောက်ကဲပြီးတွေးနေကြတာ။သူတို့လည်းတန်းနေလို့လုံးနေတော့လုံးပြီနဲ့ဒါမှမဟုတ်လို့မကိုအစ်မကြီးတော့ရတယ်နေပဲသူ့ကိုလှော်လိုက်ကျုံလိုက်။အဲ့လိုတွေလောက်ပြီကကြမှာစားနေကြတာ။အကုန်လုံးနှိမ်သွားလို့အဲ့လိုလုံးကြနေကြ။အဲ့နောက်ဆုံးမှမယ်ဒါအခုဆိုသူဆိုငတ်ပြက်နေတဲ့အကြောင်းကိုပဲပြောသွားပါဘောနော်ဟုတ်တယ်ပြောသွားအမှန်ဆိုရင်သူတို့စစ်တပ်ကိုထောက်ခံနေတဲ့သူတွေစစ်တပ်အတွက်လှုပ်လှုပ်ပေးနေတဲ့သူတွေစစ်တပ်ကကောင်းနေရဲ့အခုဆိုရင်ဂျင်ညာလေသူတို့ကောင်းဆောင်ပိုင်းနေသိရမလားလာစားဘလောက်ပေးမယ်တို့ဟုတ်တယ်ဟုတ်တယ်ဘာတွေတာဝန်ယူပေးမယ်တို့အဲပြီးတော့ကြတော့အဲနေစိတ်စားစိတ်ရှင်ကြီးပြင်ဟိုလာစားဒါမျိုးတွေပေးမယ်တို့ပြီးရင်အခုဆိုရင်ဒါနှစ်လစာထုတ်ချိမယ်တို့ဘာလို့တော့ပြောသေးရအောင်ဟုတ်တယ်ဟုတ်တယ်ဒါပေမဲ့အခုလိုမျိုးတွေကြတော့ဘာဖြစ်လို့ဖြစ်နေတာလုံးပြူမလို့ပြူမလို့မဟုတ်ဘူးအဲ့အေးပါပြူမလို့ပါဒါပေမဲ့သူတို့ရဲ့ဇကားတွေကမယုံရဘူးဆိုတဲ့ဟာကိုပြောချင်တာပေါ့နော်ဘာမှတာဝန်ယူတာတွေတာဝန်ခံတာတွေမရှိဘူး
သူတို့အတွက်အသုံးချဖို့အတွက်ကိုပဲသူကမလုံးပေးတာပဲရှိတယ်တကယ်တကယ်တမ်းကြုံလာတဲ့ခါကျရင်ဒီလိုပဲပြစ်ထားခံရပါဘူးဟုတ်တယ်ဒါဆိုတော့အချုပ်အနေနဲ့ပြောမယ်ဆိုရင်ဒါတို့ဒီဥစ္စာကိုနားထောင်ပြီးအချိန်မှာအဲအများကြီးပဲသိရတယ်ဗောနော်သိရတယ်တရင်ချက်လက်ဆိုလည်းသိရတယ်ပြီးရင်သူတို့ရဲ့အခြေအနေလည်းသိရတယ်ပြီးရင်တော်လိုင်းတက်ဖွဲ့တွေရဲ့ဒါဆွမ်းဆောင်ရည်ကိုလည်းသိတာသေးတယ်မြင်တာသေးတယ်ဗောနော်ပြောကြတော့သူတို့ဘက်ကခေါင်းဆောင်တွေကဘလောက်တောင်လေးလဲလှည့်ပြားနေတယ်ဆိုတာလည်းတည်တာစီတယ်ပေါ့နော်ပြင်သူပြောသွားတဲ့အချိန်မှာဒါဒါကတော့ထားပါဒီဟိုပါပေါ့ဒီအခုသူပြောတဲ့အချိန်မှာဆိုသူကစစ်တပ်ကိုထောက်ခံပြီးတော့စစ်တပ်အတွက်အလုပ်လုပ်ပေးနေရတာရဲ့အကျိုးဆက်ကဘာလဲဒါကိုကော့ကော့ကွင်းဝင်သွားမြင်ရဟိုဟိုရွေးချယ်မှုအဲ့ဒါသူတို့ရဲ့ရွေးချယ်မှုအဲတို့ဒေါ်လာရေးကိုထောက်ခံမလားဒေါ်လာရေးဘက်ကိုရက်တည်မလားစစ်တပ်ကိုထောက်ခံမလားအာဏာရှင်ဘက်မှာရက်တည်မလားဟုတ်အခုတို့ကအာနာရှင်ဘက်မှာရက်တည်ရဲ့လူဟုတ်တယ်တို့ကတော်လိုင်းဘက်မှာရက်တည်ရဲ့လူလေမဟုတ်အကုန်လုံးကတော့ကွာဟိုရွေးချယ်မှုပဲပေါ့နော်ဟုတ်တယ်တို့ရွေးချယ်လိုက်တဲ့ဟာအခုဆိုရင်တော်တော်လေးစိုးရတဲ့အခြေအနေမျိုးတို့ရင်ဆိုင်နေရပြီအသက်တွေလည်းကြီးလာပြီသူဆိုရင်လက်နက်ကင်ဖွဲ့စည်းတွေကနေပါထွက်လာတာဆိုတော့ရှင်းကာလမှာလည်းသူကလှုပ်ပေးခဲ့ပြီပေါ့နော်ဟုတ်တယ်ဟုတ်တယ်အဲ့တော့အဲ့လိုအခြေအနေမျိုးကြုံနေရတဲ့ဆိုတော့သူတယောက်ကအခုသူကသူ့သားသမီးကိုပြန်ပြီးတော့ကဲပါကူပါအဲ့လိုပြန်ပြောနေရတကယ်ပြောရင်မိဘမိဘပေါ့နော်မိဘကသားသမီးကိုကုပါကဲပါလောက်ပါအောင်ဆိုတဲ့ပုံစံမျိုးကဘယ်မိဘမှမဆိုပြောမထွက်ဘူးဟုတ်တယ်ဟုတ်တယ်ဒါတော်တော်အေးကိုမခံစားနိုင်တဲ့အနေအထားမလို့ပြောထားတယ်လုံးဝနောက်ဆုံးရှင်နေမလို့နောက်ဆုံးရှင်နေမလို့ကိုပြောရတယ်နောက်ဆုံးသူ့ကိုသူ့ဒီရွာနေကဲထုတ်ပေးပါဆိုတဲ့အဆင့်နေထိပါဖြစ်လာပြီးရင်သူတို့ပြောရတဲ့အထက်မှာဆို तू ရွေးချယ်လိုက်တဲ့ရွေးချယ်မှုကြောင့်မလို့သူ့ရဲ့သားသမီးတွေပါခံစားနေရသူ့သမီးအငယ်ကဘိုက်အောင်နေတယ်ဘိုက်အောင်နေဆင်းမရှိဘူးအဲပြီးရင်နောက်ထပ်သူ့သမီးတယောက်ကဟိုလန့်ပြီးတော့ नो မထွက်တော့သူ့မြီးကိုပါနုံမတိုင်နိုင်နုံမတိုင်နိုင်ဟုတ်တယ်နောက်ဆုံးငပြောသီးကိုအစိမ့်ပြုတ်ပြီးတော့ကျွေးနေရတယ်ညီပဲလိုက်ကောက်ပြီးတော့တော်စားပြုတ်စားလှုပ်စားနေရတယ်ပြောင်းမှုစီးလိုက်ကောက်ပြီးတော့ပြုတ်ကျွေးနေရအဲ့လိုမျိုးပုံစံမျိုးတွေဖြစ်နေတာဒါသူတို့ရွေးချယ်မှုသူတို့ရွေးချယ်မှုအခုအဲ့လိုရွေးချယ်လိုက်တဲ့ဟာဘာကောင်းကျိုးမှမရှိဘူးဘာမရှိမရှိဘူးသူတို့အားကိုးပါတယ်ဆိုတော့ရဲတွေစစ်သားတွေကသူတို့ဖုံသိမ်းသွားတာပဲရှိတယ်ဟုတ်တယ်သူတို့ကိုပြန်ပြီးတော့ဒီရွာကနေထွက်ခွာဖို့မပေးတာပဲရှိတယ်ပိတ်တာသူတို့ကိုယ်တိုင်အစားပြန်ပြီးအကူကြီးဘေးကနေကပ်ပြီးတောင်းနေတာမင်းတို့မှအပြင်ကနေမှမကူညီပေးရင်ငါတို့ကအဆင်ပြေတော့ဘူးဆိုတော့ဟာမဖြစ်နိုင်ဘူးအဲကျတော့ဒါပြူစောတိတဲ့အနေနဲ့เนาะဒါရဲတွေစစ်သားတွေကိုအရန်ကိုအထင်ကြီးအားကိုလေးစားပြီးတော့လုပ်ပေးခြင်းတဲ့သူတွေရဲ့ဒါရွေးချယ်မှုကြိုးစားချက်လက်ပေါ့နော်ဒီခုတို့တော်လိုင်းတက်ဖွဲ့တွေဟောပြီးရင်တော်လိုင်းပြည်သူတွေပြီးရင်တော်လိုင်းဘက်မှာပူပေါင်းတဲ့ရက်တီတဲ့သူတွေစီဒီအန်တွေပေါ့နော်အခက်ခဲကြတာပဲတို့လည်းခက်ခဲတယ်ဟုတ်တယ်အခုသူတို့ခက်ခဲတာတော့ဒါလက်တော်မြင်လိုက်ရတို့လည်းခက်ခဲတာပဲခက်ခဲရဆိုတော့ဒါမဲ့တို့ဘက်မှာကြတော့လူသားချင်းစာနာတဲ့စိတ်ရှိကိုချင်းစာတရားတွေရှိအကုန်လုံးခက်ခဲနေရပဲဒါမဲ့အကုန်လုံးအချင်းချင်းဖေးမကူညီကြဟုတ်တယ်ဟုတ်တယ်နော်ထောက်ပံ့မှုလေးတွေလုပ်ပေးနိုင်တဲ့သူကလုပ်ပေးကြတယ်အဲတခုခုဒီအစီအမံပြေဦးဆိုတာတိလိုက်တဲ့အချိန်မှာအေးအမားတော့ဗာလေးကူညီခြင်းနဲ့အကိုကတော့ဗာလေးကူညီခြင်းနဲ့အဲပြီးရင်ဒီလိုမျိုးရက်တည်လာတဲ့လူတွေအတွက်ကိုဂုံယူလို့လေးစားလို့အခြားနိုင်ငံတွေကနေဒါလာတဲ့အဖွဲ့တွေရှိတယ်အဲ့အဖွဲ့တွေကနေကူညီပေးတာမျိုးတွေရှိမယ်အပြင်တို့အထဲထဲမှာကိုပဲတကယ်တက်နိုင်တဲ့သူတွေကရိတ်ခါဆိုလဲရိတ်ခါเนาะပြီးရင်တက်တာချောင်းကြီးဆိုတက်တာချောင်းသူတို့တက်နိုင်ရသူတို့တက်ဆွမ်းသမျှကိုဒါလက်လန်းမြင်မြလာကူကြတာရှိတယ်ဟုတ်တယ်အနည်းဆုံးတော့ငါတို့ကကူညီခံရတယ်ကွာဒီလားအနည်းလူလိုလူနေရတယ်အဲ့အဲ့ဒါပြီးရင်ငါတို့ကလိုက်ပြီးတော့ကူညီပါဆိုပြောစရာမလိုဘူးကွာဒီလားเนาะဘာဖြစ်လို့ဆိုတော့ဓမ္မဘက်ကိုရက်တည်လာတာဖြစ်တဲ့အတွက်အကုန်လုံးကဒေသကြတယ်ဒီလိုရက်တည်လာတဲ့သူတွေကိုအတိမတ်ပြုပြီးတော့လုံးဝတွေ့တာနဲ့ဖလက်တကင်းနှုတ်ဆက်ပြီးတော့ဒါစီဒီအမ်ဌာနဆိုင်ရာစီစီအန်တွေပဲဖြစ်ဖြစ်ဘာတွေပဲဖြစ်အကုန်လုံးပေါ့နော်ဒါမျိုးအတွက်ကိုအကုန်လုံးဝိုင်းဝန်းပြီးတော့စူးစမ်းပေးကြတယ်အဲကလေးတွေကြောင်းစေးကားစတိတိဖွဲ့ဖွဲ့အစလိုက်စင်စားပေးတယ်အမျိုးသမီးတွေလာစဉ်တော့ပစ္စည်းအမအစတိတိဖွဲ့ဖွဲ့နော်တိတိဖွဲ့ဖွဲ့အမအစလိုက်စင်စားပေးတယ်ဟဲ့စားဖို့တောက်ဖို့ပြောအောင်နေနေကြည်လားဟုတ်လားအခုဒီမှာမင်းတို့အဲတိတိဖွဲ့ဖွဲ့တွေမစင်စားနိုင်ဘူးသမီးတို့တော့တောင်းပန်နေရရိတ်ခါပါအောင်ပေးနိုင်မှုပါတိလားအဲအဲ့လိုပုံစံမျိုးတွေဖြစ်နေတာအဲလိုကြတော့အဲတကယ်တမ်းပြောရမယ်ဆိုရင်အာရွေးချယ်မှုမှားယွင်းတဲ့အတွက်တို့ခံစားနေရတဲ့ဒါအကျိုးဆက်တွေပေါ့နော်အဲတို့ဒီဘက်မှာလည်းမခက်ခဲရလားဆိုတော့မဟုတ်ခက်ခဲကြတယ်ဒါကကိုယ်တိုင်ကဒါရုံးကန်ကြတယ်လှုပ်ရှားကြတယ်အချင်းချင်းရိုင်းမြင်ကြတယ်ဖိမကြတယ်ချစ်ချစ်ခင်ခင်နဲ့လက်တွဲပြီးတော့ရှေ့ဆက်နေကြတယ်ပြောဖို့ကောင်းတယ်တို့အခုသူ့မိသားစုနဲ့တော့သူမတွေ့နိုင်ဘူးသူ့သားမသမီးနဲ့တော့သူမတွေ့နိုင်ဘူးဒါကတော်တော်လေးကိုစိုးရတဲ့အခြေအနေဖြစ်တယ်အဲ့တော့တို့တွေအနေနဲ့အမြင်မှန်ရစေချင်တယ်ပေါ့နော်စစ်တပ်ကိုထောက်ခံလို့ဘာမှကောင်းကျိုးမရှိဘူးဆိုတာလေးကိုသိစေချင်တယ်ဟုတ်ကဲ့ဝေးပြေးလိုက်တော့